ခန္ဓာကိုယ်တက်ရောက်လာကြသူတွေကနိုင်ငံတော်ချင်းတိဆိုခြင်းဘိုးချုပ်အတွက်အမတ်တရားတချင်းတွေတည်ဆူခြင်းနဲ့ဘိုးချုပ်တဲ့ရေးဆက်ထားတဲ့အမတ်တရားကဗျာတွေကိုရွတ်ဆိုခြင်းများပြုလုပ်ခဲ့ကြပါတယ်။ညနေ9နာရီဘက်မှာအခန္ဓာကိုဆုံးသက်ခဲ့ပြီးတက်ရောက်လာသူတွေကိုပေးပြုတ်နဲ့နံပြများအဲ့ခံကျူးလို့ပြောပါတယ်ခင်ဗျာ။